ယခုအတော်တွင်မှာနိုင်ငံတကာမီဒီယာတွေမှာဗမာစစ်တပ်ကမောကမဖျူဖျဲဖြစ်နေပုံကိုရေးသားနေကြတော့အဖိုးရလည်းဝရောက်ဆွေးနွေးကြတယ်အရင်ကတော့မရှလာနတ်စခွန်ရည်နေမတိုင်းခင်ရီယူမတန်ကြရတယ်လေတမရောဖွဲ့ဖို့ဂျပန်ပြည်မှာကွယ်အဲ့ဒီတချင်းလေးပြည်သူလူထုကအသက်ဆွဲနေကြတယ်အဲ့တချင်းအဲ့ဒီတော်လိုင်းရင်းတွေလဲတမရောသားတွေကိုပန်ကုန်နေစွတ်ကျူဆိုကြရတယ်လေလူတွေအများကြီးပြည်သူလူထုကဲကျင်းနေတဲ့အာကိုတဲ့ချစ်ခင်ကြတဲ့တပ်မတော်အဲ့ဒီအချိန်တော့ပေါ့အခုတော့အင်းအားရှိတဲ့တပ်မတော်အဲ့ဒီအချိန်တော့ပေါ့1982ခုနှစ်လိုဘာလမှာဒီရှမ်းမြောက်ဖဲရှမ်းပြည်မြောက်ပိုင်ရန်သူတွေကျုပ်ကျော်ဝင်ရောက်လာတဲ့အချိန်ကြတော့ဗိုလ်ချုပ်ထွန်းကြီးမြူအောင်မူကိုရန်ကုတ်ကဲ့ပြတော့ခါကြတော့ကွန်းလုံးမှာရပုံ40တိတိရန်သူကိုခုခံချိန်မုန်းခဲ့ရတယ်အဲ့ဒီဟာတကယ်တပ်မတော်ရဲ့သမိုင်းတစ်ချောင်းမှာအရေးကြီးတဲ့ဖြစ်ရတစ်ခုပဲအခုတော့လောက်တိုင်းမှာတင်းတန်းလက်မဖောက်ဖွဲနဲ့တင်းတန်းလက်ပြန်လဲမခုခံဖွဲနဲ့လက်နဲ့ချအညံ့ခံလိုက်ရတော့ပီလူလူလူရောတပ်စစ်တပ်ရောအရှင်တပ်ဘွားအချုံးလေးဖြစ်သွားရတယ်အဲ့ဒီကမ္ဘာမီဒီယာရလဲဒီအကြောင်းကိုရေးသားကြတယ်ဩဗမာတပ်မတော်ဒီလူတလောက်တောင်ဖြူဖြဲကြဆင်းနေပါလားဆိုတော့ခါကြတော့ရေးသားနေကြအဲ့ဒါဘာကြောင့်လဲစဉ်းစားကြည့်လိုက်တော့ဗမာစစ်သားတွေကနော်လာစားနေမလို့စောက်ဝင်ရေးကြတဲ့လူတွေရဲ့ကျမ်းမှာကြန့်ခိုင်မှုမရှိစစ်သားတွေလည်းကြန့်ခိုင်မှုမရှိသူတို့အမြဲတမ်းစစ်တိုက်နေရအားရမရှိပေါ်ကြတော့ရောကိုကျိုးစီပွားနဲ့ချမ်းသာနေကြစစ်တပ်အတွက်ခင်မိလက်လက်တွေတပ်ဆင်ဖို့ဝန်ထမ်းတွေကိုကြမ်းမှန်ကြက်ခတ်အောင်လုံလောက်တဲ့လာစားလည်းမပေးစစ်တပ်ကလည်းခင်မိလက်လက်နဲ့ပြည်ပြင်ပြောင်းလဲမှုလည်းမရှိ training လည်းမရှိအဲ့ဒါဒီကြောင့်မို့တဖြည်းဖြည်းကြာဆင်းသွားတယ်အဲ့ဒါတမ်းမခံနိုင်ဘူးလေဒါအဓိကအချက်အဲ့တော့နောက်တစ်ချက်နေရာဖြင့်ဒီစစ်အစိုးရကရွေးချယ်တင်မြောက်ထားတဲ့ပြည်သူလူထုရွေးချယ်တင်မြောက်ထားတဲ့ဒေါ်ဆန်းစုကြည်အစိုးရနော် NLD အစိုးရကိုဦးဝင်းတန်အဲ့ဒီအစိုးရကိုဖြုတ်ချပလိုခိုင်းအနာသိမ့်လိုက်တော့အနောက်နိုင်ငံအုပ်စုကလည်းသူတို့မျက်ကွယ်ပြုပြီးတော့
နည်းနည်းလည်းမရောအရင်ကဆိုရင်ယူကရိန်းတို့ရုရှားတို့ကနေတဆင်လက်လက်တွေဝဲနေဒါပေမဲ့လို့ရုရှားနဲ့ယူကရိန်းကလည်းသူတို့ချင်းချင်းတိုက်နေကြတော့လက်လက်မရောတော့ဘူးနောက်တစ်ခါနော့ကိုရီးယားမြောက်ကိုရီးယားကိုကြတော့လေမြောက်ကိုရီးယားနဲ့တောင်ကိုရီးယားရန်ဆောင်နေတော့လက်လက်ရရှိမှုလက်လက်ဝယ်ယူမှုမရှိဘူးဒါပေမဲ့လို့မောင်ကိုစိတ်ကိုနေဝင်တော့ရတာပေါ့လေပတ်သက်ရှိဖို့လိုတယ်ဒေါ်လာရှိဖို့လိုတယ်အဲ့ဒါကြဒေါ်လာလုံးနေပြန်ရောက်ကွာနော်အဲ့တော့အနာသိမ့်မှုကလည်းဒီမြန်မာစစ်တပ်က1962ခုနှစ်မှာအနာသိမ့်နေဥနေဝင်အနာသိမ့်နေအနာသိမ့်ဘရခါကျတော့နှစ်26နှစ်လုံးလုံးဥချုပ်လိုက်တယ်။အဲ့နောက်ပိုင်း1988ခုနှစ်မှာအရေးခင်စတင်ဖြစ်မို့ဖြစ်ပေါ်လာပြောခါကြတော့88ခုနှစ်မှာဘုရုစုံမောင်ကအာဏာသိမ်းလိုက်တယ်။အဲ့ဒါတိုင်းပြည်မှာဒီလိုပဲလူတွေဆန္ဒပြတဲ့အဲ့ဒါကိုဖြည့်ရှင်းပြောပြစ်တဲ့ပြောခါကြတော့လူပေါင်းတော်များများတည်ဆုံစနပြပြည်သူတွေကိုလက်နဲ့နဲ့ဖြည့်ရှင်းပြော့တတ်ခဲ့တာအဲ့နောက်ပိုင်းလူတွေကပြည်သူလူတွေဟိုရောက်ဒီရောက်ရောက်ပြော့ခါကြတော့သွားလာအဲ့ဒီဟာအပြင်ဘုဂျုဆုံမောင်ကနေရွေးကောက်ပွဲလုပ်ပြီးမယ်ဆိုတော့လုပ်လိုက်လုပ်ပြီးတယ်1990ခုနှစ်ရွေးကောက်ပွဲသို့တော့ကျော်အောင်စားစုကြည်အဖွဲ့ကအနာရပြီမယ်လို့အနာကိုဦးတန်းရွှေကလေအနာရယူဘရခါကြတော့26နှစ်လုံးလုံးအုပ်ချုပ်ပြန်ရောအဲ့နှစ်ကျင်ရှိသွားပြီလေအဲ့ဒီနောက်ပိုင်းကျတော့ဦးသိန်းစိန်တို့ဒေါ်စန်းစုကြည်တို့ခင်မှာပြည်သူလူထုကနည်းနည်းသူ့ရဲ့ကောင်းလာတဲ့အတွက်ကြောင့်မို့လမ်းလေလက်ကောင်းလာတဲ့လူတွေကားတွေဝယ်စီးကြအဲ့ဒီအချိန်မှာကောင်းမွန်နေတဲ့အချိန်မှာမအလာမင်းအောင်နိုင်ကနေအနာသိမ့်ပြန်ရော1920ခုနှစ်မှာအနာသိမ့်လိုက်တယ်အနာသိမ့်လိုက်တော့တနိုင်ငံလုံးဆန္ဒပြကြတယ်ဆန္ဒပြတဲ့လူတွေကိုရရဆဲချိန်မုန်းနောက်တစ်ခါကျတော့ဆန္ဒပြတဲ့သာသမီဆန္ဒပြမိဘပါဖန်ခံရတယ်အဲ့တော့သူသေးရေးမှလည်းတည်တဲ့လူတွေအများကြီးအဲ့ဒါနဲ့ဒီစစ်တပ်ကတော့တို့ဆန္ဒပြလို့မရတော့ဘူးဘလို့နီးမှမရတော့ဘူးလက်နဲ့နဲ့လက်ဆွဲကြိုင်မှပဲရတော့မယ်ဆိုတဲ့ဟာကိုပြည်သူလူထုကဆွဲကြိုင်ထားလိုက်ဆွဲကြိုင်ထားပြတော့ခါကြတော့ခုလုံးကတော့အဲ့ဒီအချိန်မှာတိုင်းရင်းသားလက်လက်ကင်တိုင်းရင်းသားအဖွဲ့အစည်းတွေမှာသူတို့ကလက်လက်ကင်ထားလေအရင်ကတည်းကအဲ့တော့ဗမာတွေကျတော့လက်လက်မရှိဘူးလက်လက်မရှိတဲ့ခါကျတော့ဒီစစ်ပညာသင်ဖို့အတွက်တိုင်းရင်းသားတွေစီမှာချင့်ကပ်ပြောခါကျတော့စစ်ပညာသင်ပြောခါကျတော့ PDF တွေပေါ်ပေါ်လာပေါ်ပေါ်လာတယ်ပေါ်ပေါ်လာပြောခါကြတော့စကိုင်းတိုင်းမကွေးတိုင်းအဆရှိသဖြင့်တိုင်းနေမှာစကိုင်းတိုင်းမှာအထူးသဖြင့် PDF တွေကစစ်ဆွေးအုပ်ကိုတိုက်တယ်ဒါပေမဲ့လို့စစ်ဆွေးအုပ်ကရရဆက်ဆက်ချိန်မုန်းတယ်ဗမာစစ်တပ်ဗမာတော်လန်တဲ့လူတွေကိုရွာရီမိရှုလူတွေတပ်ပြက်ဘုံကျဲအိုးလုံတလာမမင်းနဲ့အဲ့ဒီစကိုင်းတိုက်မှာဒါပေမဲ့လို့စိတ်တက်ကူကပြည်သူလူထုရဲ့စိတ်တက်ကစစ်တက်မုံလီမှုရှိနေတဲ့အတွက်ကြောင့်မို့လုံးဝချီဖြဲလို့မရဘူးအဲ့ဒါအဓိကပဲသူတို့စစ်တက်ကမသိဘူး
သူတို့ကိုဒီလောက်မုန်းနေတာသူတို့မသိဘူးပြည်သူလူမပါဘူးဆိုရင်ဒီစစ်တပ်ရဲ့အလကားပဲပေါ့ခိုးတော့တက်မတော်ဆိုရယ်ပြည်သူတက်မတော်ကြီးဟာအခုခါကျတော့အာဏာရှင်ရဲ့တက်မတော်ဖြစ်အဲ့လိုမျိုးအဲ့တော့တဖြည်းဖြည်းပြည်သူလူထုရဲ့ယုံကြည်အားကိုးမှုနေပါလာတယ်နေပါလာပါခါချတော့အဲတပီလုံးဟုတ်တပီလုံးအတိုင်းတာကစစ်တပ်ကိုသူတို့အမကူရတော့သူတို့ကသူတို့ဟိုစစ်တပ်တွေတိုက်လဲဘာမှဖြစ်ဘာမှဖြစ်ပြည်သူလူထုကဒီတိုင်းပဲနေရတဲ့ဘဝဖြစ်နေအဲ့တော့ဒီစစ်စိုးရကအခုချိန်ရတော့ဒီရှမ်းညီနောင်သုံးပွဲအဖွဲ့တွေအားတဖြည်းဖြည်းတဖြည်းဖြည်းဒီရွာလေးမြို့လေးရွာလေးသိမ့်ပိုက်သိမ့်ပြီးတော့ခါချတော့တချို့ရွာလေးလည်းအဲဝါရီစီလွယ်ပေးသူတို့ကအခုဥတီနေတာကပဲဥတီနေတယ်ဆိုရင်ရရနာရီထွက်တဲ့မိုးကုတ်တို့မိုးမိတ်တို့အဲ့ဒါကိုလူချင်းနေတယ်နောက်တစ်ခါကျတော့အပန်းဖြေမျိုးတော့ပြင်ဥလွင်စစ်တပ်မျိုးတော့အဲ့ဒီဟာတွေကိုရပ်ဖို့ကြိုးစားနေတယ်မာလာတော့အကြည့်ကျယ်ခုခံတော့ခုခံနေတယ်တိုးတော်လဲဘလို့ဖြစ်မလဲဆိုတော့ဆောင်ကြည့်ရမှာပေါ့ဒါပေမဲ့လို့မာလာကတိုင်းပြည်ပြုတ်ကွဲသွားဘလို့ခါကြတော့အစိမ့်စိမ့်မောင်မောင်ပြုတ်ကွဲလဲသူတို့ခီးမဆိုင်ကျန်ပြည်လက်မြောက်ပိုင်းနောက်တစ်ခါတကချင်းကချင်းပြည်ရှင်ချင်းတောင်းစကိုင်းတိုင်းကရင်ကရခေါ်ထတာလေအဂိမ်းဆိုင်သူတို့နေတဲ့နေပြည်တော်ရဲ့မန္တလေးရဲ့ရန်ကုန်ရဲ့အဲ့ဒါလောက်အစရှိတယ်ပဲအဲ့ဒါလေးအနာရရင်လဲအဲ့ဒီအနာနဲ့ပဲစုတ်ကင်ထောင်းမှာစုတ်ကင်ထောင်းမှာကြားဖြတ်ရွေးကောက်ပွဲလဲကြားဖြတ်ဆိုရလဲလွှတ်ပေးမှာမဟုတ်ဘူးရွေးကောက်ပွဲလဲပြည်သူလူထုကရွေးကောက်ပွဲမယုံတော့ဘူးလေလက်ကျင်ခါပြီးပြီအခုတခါခိုင်းတော့မိအေးတခါနာသုံးတာတော့မနာတော့ဘူးလေအဲ့ဒါကြောင့်ဘုစစ်တပ်ကမယုံဘူးစစ်ဆိုးရစရင်ပြည်သူလူထုကမယုံကြည်တဲ့အတွက်ကြောင့်ဘုဒီလိုတဖြည်းဖြည်းသူတို့ရဲ့စစ်ပွဲတွေရှုံးနေရခြင်းတသသသရှုံးနေပြီးတော့ခါကြတော့အင်အားချိနေရခြင်းအကြောင်းရင်းပြည်သူလူထုမပါတဲ့အတွက်ကြောင့်ဘုအဲ့ဒီဗမာစစ်တပ်ကတဖြည်းတဖြည်းဖြူဖြဲကမောက်ကမဖြစ်နေရတယ်ဒါပါပဲအဲ့ဒီအကြောင်းရင်းကိုပြည်သူလူထုလည်းသိတယ်အဲ့ဒီအကြောင်းရင်းပါပဲလောကကြီးမှာအဲ့တော့တချို့ကလည်းသင်္ခါရသဘောတရားလိုပဲအောင်းမိရတာပေါ့လူဘဝကြီးမှာဖြစ်လာမယ်ပြစ်လာမယ်တပ်ဘရောကြီးဖွဲ့ဘရောခါကြဂျပန်ပြည်တပ်ဘရောခါကြတော့စစ်ပညာရေးသင်ဘရောခါမြန်မာတပ်ဘရောကြီးကိုဖွဲ့ခဲ့တယ် BDA BNA ခေကနေအခုကြတော့တဖြည်းဖြည်းကြဆင်းလာဘရောခါကြကမောက်ကမလေးဖြစ်ကောင်းဒါကသင်္ခါရသဘောတရားလို့ဘုရားဘာလျာဖြင့်ပြောရင်တော့ရတာပေါ့လေသို့တော်လည်းတဖြည်းဖြည်းနဲ့ဒီဗမာပြည်ကြီးကတဖြည်းဖြည်းသစသည်ပြုကွမဲ့အချိန်นี่ကိုရောက်နေတယ်အဲ့ဒါလည်းမာလာကမထိနိုင်တော့ဘူးဘာလို့မထိနိုင်လဲဆိုဒီစစ်တပ်ကဒီလိုပဲလိမ့်ညာနေတာနှစ်ပေါင်းများစွာလိမ့်ညာနေတော့ဒ
1962လက်ကျင်းအနာသိမ့်ပြော့26နှစ်အုပ်စိုးတယ်28ခါလဲ26နှစ်အဲ့လို26 26အခုလဲ26နှစ်လို့ချင်တာပြည်သူလူထုကကစောင့်ကြည့်နေတယ်တိတ်တော့ဘလူဖြစ်လာမလဲဒီတိုင်းသားတွေလာပြတော့တိုက်လဲဘလူမှဟောမျိုးမဖြစ်တော့ဘူးအော်ရခင်လုံးကတော့ပြည်တော်သူကြီးမပြုတ်ကိုရေးပါရေးညာရေးဆိုပြောခါကြတော့လက်ကင်ဆထားတယ်ဒီမအလာတော့ဒီဒီလိုစောကင်လိမ့်မယ်လို့တော့မထင်ဘူးသူအလာလက်စောကင်ဖို့ပဲသူအဓိကထားတယ်ဒီနေပြီးတော့လက်မကြဖို့အဓိကဒါတော့ပါပဲပြည်သူလူထုသိအောင်လို့ဖိုးရက်လဲဆွေရောက်ဆွေးနွေးခြင်းဖြစ်တယ်ကျူးတင်ပါတယ်